အဲ့ဒီဟိုတယ်ရဲ့နာမည်ကြီးပဲဒီနှစ်ခုတည်းတရေချောက်တာလို့ပါလို့ပေါ့နာမည်ကြီးတာပါသမီးရဲ့အိပ်ပျော်နေတုန်းမှာပဲကတင်ကိုလေးခါကိုငင်းငင်းလှုပ်တယ်လို့ပဲခါပါလေကတင်လေးရတယ်မတိလို့ရှိရင်သမီးကြောက်ကိုမကြောက်ဘူးမကြောက်တကယ်လို့ဒါတရားရောက်ကအမေအဲ့ဒီခန်းထဲမှာလေးဘယ်တော့ဖြစ်လို့လို့ပြောလိုက်လို့ရှိရင်ဘာမှမကြားရမမြင်ရမသိရတဲ့တောင်မှအမေကြောက်နေမိမှအမှန်ပဲဒီပျော်ကကုတယ်ဆိုတာလေအမေမြင်မှုတယ်အမေကတော့အပြင်မှာကြုံဘူးတယ်ဘယ်လိုကြုံဘူးလဲဆိုတော့အမေပြင်ဦးတွင်မှာပေါ့နော်အမေ actor စာဖြစ်ခါစားမာကြီးဆိုးလို့ ਨੇ ရိုက်တာပေါ့ပြင်ဦးတွင်မှာအမေအဲ့ဒီဟိုတယ်နာမည်တော့မပြောပြသေးနဲ့နော်အဲ့ဒီဟိုတယ်မှာအမေကားရိုက်တော့အမေကညနေ၄နာရီလောက်မှရောက်သွားတယ်အရှိမမာကြီးဆိုးလို့မင်းသမီးတွေရိုက်နေတာပေါ့သမီးရယ်အမေကရောက်သွားပြီးအမေဒီလိုပဲကြည်နေတော့မာကြီးဆိုးကသူ့ခန်းထဲကနေကားရိုက်ဖို့ထွက်လာရင်းနဲ့အမေနဲ့ဆိုးခန်းထဲမှာလာနေလေတဲ့နားလို့ရပါတယ်တဲ့သူခေါ်တယ်ခေါ်တော့အဲ့ဒီဟိုတယ်ရဲ့နာမည်ကြီးပဲဒီကူတဲ့တရေချောက်တာလို့ပါလို့ပေါ့နာမည်ကြီးတာပါသမီးရဲ့အဲ့တော့အမေကလည်းအရန်နဲ့နှုံးတာပေါ့ပင်ပန်းနေတော့လေအမေက "तू ကလည်းမင်းသမီးကြောက်ခေါ်တယ်ဆိုတော့ကိုကသွားမယ်လေဟုတ်တယ်မလား"အဲ့ဆိုအမေနားမယ်ပေါ့ဆိုဝင်သွားတယ်အခန်းထဲကိုဝင်သွားတဲ့အခါကျတော့သူ့ရဲ့အဲ့တော့သူ့ခက်ပါခင်ခင်ပေါ့ခင်ခင်နဲ့လည်းခင်တယ်အဲ့တော့ခင်ခင်ကအမေနဲ့အေးဆေးနားတဲ့အမေတယောက်တည်းနဲ့မာရီဆိုပစ္စည်းတွေကိုဘက်ကိုရွှေ့ပေးထားမယ်ပေါ့အမေကတိမှာလှဲခြင်းလဲလှဲနေတဲ့အမေကိုပြောတော့အမေကတိမှာလှဲနေလိုက်မာရီဆိုတော့ကားရိုက်မယ်ဆိုထွက်သွားပြီးတကားပိတ်ထားလိုက်တာပေါ့အမေအိပ်ပျော်ရတယ်သမီးရဲ့တလားအိပ်ပျော်နေတုန်းမှာပဲကတင်ကိုလေးခါကိုငင်းငင်းလှုပ်တယ်လို့ပဲခါပါလေကတင်လေးရတယ်ဆိုတော့အမေကအော်မာကြီးဆိုးဝင်လာလို့ကတိုင်ဝင်တိုက်တယ်ပေါ့နော်။ဒါမင်းမီးတယောက်ဝင်လာပြီဆိုကိုကဒါတုံးလုံးလှဲနေလို့မတင်တော့ဘူးလေ။နောက်ခဲထလိုက်တာပေါ့။ဒါပေမဲ့မာကြီးဆိုးလည်းဝင်မလာဘူးခင်ခင်လည်းဝင်မလာဘူးတကားလည်းပြည့်ရပဲ။အော်အဲ့ဒီမှာအမေသိသွားရင်ဒါအမေကိုအင်ထရိုလာလောက်တာပဲပေါ့နော်။ဒါပေမဲ့အမေကအရန်ပင်ပန်းနေတော့အမျှဝေတာပဲသမီးရဲ့။အမျှဝေတယ်။မေတ္တာတုတ်ရွတ်တယ်။မေတ္တာတုတ်ရွတ်တာပြီးတောင်ပြီးလေအမေပြန်အိပ်ပျော်သွားတယ်။နောက်တော့မာကြီးဆိုးလို့စင်းရိုက်ပြီးတော့9နာရီကျော်6နာရီပတ်ချလဲတော့အမေနဲ့အမေလက်ရောက်ပြီးတဲ့သူအဲ့ခါမှသူကပျော်ပြီးဝင်လာအဲ့တော့အမေထင်တာကရှိတော့အဲ့ဟိုတယ်မှာအများပြောလို့ရှိတော့ရှိမယ်ဒါပေမဲ့အမေကိုသူကဒီလိုလေးပဲပြပါတယ်သမီးရဲ့ဟိုဘာမှဆူဆူဝါးဝါအမေကိုကိုထင်လည်းမပြဘူးအတံပလန်လည်းမပြဘူးအနန္တလည်းမပြဘူးအဲ့ဒီတော့ဘာလဲဆိုတော့အမေပြောချင်တာအမေတို့တွေကုနောက်ပိုင်းဆိုတရေကားတွေဒီဟိုစားပေါ့နာနာဘာဝဝိနာဘာဝကားကြီးရိုက်ရတာလေများကြပါเนาะဟိုမတိလို့ရှိရင်တမီကြောက်ကိုမကြောက်ဘူးမကြောက်တကယ်လို့ဒါတရေရောက်ကအမေအဲ့ဒီခန်းထဲမှာလေဘယ်တော့ဖြစ်လို့လို့ပြောလိုက်လို့ရှိရင်ဘာမှမကြားရမမြင်ရမသိရတဲ့တောင်မှအမေကြောက်နေမိမှအမှန်ပဲဟလာမတော်တဆပေါ့เนาะကြောင်နေရပဲခုံစင်းလိုက်အိမ်မြောင်ကပဲပြုတ်ချလိုက်တောင်မှဟာဒါပြရတော့ပေါ့ဒါလာတာပေါ့เนาะအဲ့လိုထင်မှာပေါ့เนาะတခုတော့ရှိရဲ့နှုံးချင်းမဲမတူလို့လာမသိပါတော့။ဘာလဲဆိုမမြင်အပ်တဲ့ပုဂ္ဂိုလ်မြင်အပ်တဲ့ပုဂ္ဂိုလ်တွေမှာလည်းရှစ်ရှင်းမုံချင်းဆိုတာရှိတယ်နဲ့။သူတို့ရှင်းရင်လည်းချစ်တဲ့အလျောက်မုံရင်တမုံတဲ့အလျောက်အဲ့ဒါချင်းအမေတို့သူတို့အမြင်ကတ်လို့ရှင်းတယ်အပြည့်ဘက်ကလောကလှည့်မလာဘူး။ရှင်းတော့လာမှာပေါ့နော်။အမှန်တော့နှုံးချင်းမတူလို့ဖြစ်ပါကံပေါ့နော်။ကံချင်းနည်းနည်းလေးကွာနေလို့ဖြစ်မယ်။ပြီးတော့လည်းအမေတယောက်တည်းဆိုတော့ဗုဒ္ဓနှုတ်တိဓမ္မနှုတ်တိပွားနေတာလည်းပါပါလိမ့်မယ်နော်။အဲ့ဒါအမေဒါကတော့တကယ်ကိုတွေ့ချင်ဒီပျော်ကကုတယ်ဆိုတာလေအမေမြင်မှုတယ်အပင်းထုတ်တာပေါ့နော်အမေမြင်မှုတော့အပင်းထုတ်တာအမေဟိုမိဘများကတာဘုံဘုံမြကြီးနားနေကိုတာဝန်နဲ့ပြောင်းလာတော့အမေကတာပါအကြောင်းအဲ့တော့အမေခုနှစ်တန်းနှစ်ပဲရှိနေတယ်အမေအကြောင်းပြောင်းပြီးတော့ကတာမှာအမေနေအဲ့မှာလဲ private school ပဲဟို private school ဆိုတော့တမီးရဲ့ဟိုဗာလဲဟိုအဲ့ဒီအကြောင်းအုပ်ဆရာမတို့အကြောင်းအုပ်ဆရာမကြီးရဲ့ဟိုတမီးတွေသားတွေကမန်လာတော့ရှိရပါတော့နော်သူကဟိုလေ private school ပိုင်းအကြောင်းပိုင်းရှင်လေးဆိုတော့အဲ့မှာတမီးအငယ်ဆရာမငယ်ငယ်ပေါ့နော်အရန်အငယ်ဆုံးနဲ့အငယ်ဆုံးမာနလေးအရန်ကြီးရယ်စာတင်လည်းအရန်ကောင်းတယ်လို့ပြောတယ်အမေတို့မရောက်ခင်သိရတာပေါ့နော်ချော်တယ်ချော်တယ်ပြောတယ်ဒါပေမဲ့အမေခုနှစ်တန်းနဲ့အမေအဖေနဲ့ပြောင်းရလို့လိုက်သွားတဲ့အခါကျတော့အဲ့အကြောင်းမနေတော့အဲ့ဆရာမတော်ငယ်မချော်တော့ဘူးတမီးရဲ့ဟိုလေလမောင်းလေးတွေကလေတဲတဲ့လေးတွေအဲ့လောက်ကလေးပဲရှိရယ်ဟိုနောက်ပြီးတော့လေဟိုမျက်လုံးကြီးနှလုံးကလည်းလေဒီ eye ball တစ်ခုလုံးလေဟိုအပင်ကိုတစ်ခုလုံးပြတ်ကြမှတ်တယ်ပဲမျက်လုံးကြီးကလေပြူးပြီးတော့လေ
哦，团呢都没有，我那个呢看他那种压力泥巴呗，哦，得到那个哦，哦，就就那那收，就得到的收那个吧，喏，他呢没压力，没那个就妈妈说妈表老了，哎，啥妈吃来收了，吃来没消化，我弄没，可能那种眼泪眼泪的都没，哎，都不要的，哎的，吃来啥的，行了哇，我都丢啥看路了。我们在这里我好拉吧比如说我们在这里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 你阿彌陀佛經講緊你知喎，瑜伽試試啊，哦，都咪正龍白嘅，啲都嚟嘅，哦，古阿彌陀有時你咪就係正龍依知啲咧，啊，睇下你哦，吐車將你咪，佢講話你出唔啦，眼路拉下唔啦，把啲嘢撞低喎喎咧，一啲龍好都咪一邊嘛，咪咪冇啦嗰啲，試試下咧，哦，阿彌陀皮，阿彌陀一落困難單嘅時候，阿彌陀皮嘅時候，你先眼先留嘅心啊，不對話嘅咧，哦。刚忙到爸爸里边帮他嘞，谁接龙里来办？都啊，那个客人说培养干没需要，都把都培养会表嘞，培养会表表了都，的家里的门那里都就怕得不少嘞，就怕表都事故个啵喏。哎你妈，哎你龙妈妈也是嘛，追着龙跑喏，没龙也龙啊，追着龙怎么也不顺呀嘞？哎追着龙在买鸡腿他嘞。所以，哎，你路脑，哎，就是路嘛，面那阿开比哦，哎，是啥？平阿嘞，就过来蛮好比哦，不咯，都不咋个，就怕不着你阿不咯，比哦，都是哎，可怜哎，你这样嘛，当个也面龙哦，都爱的路摔下，东地个摔下嘞，翻包，对对没？那我到到嘞，有正义面那的家家咯，这边你扒拉对面面龙阿哩，面龙这边你扒拉，哎，这边龙这边你阿哩，哎，你。是这种一票一票票的哦，炸了，炸了，这边的炸了。所以，妹啊，妹，你想干嘛？哎，那婆婆那面来帮我玩，那没钱的。所以，妹啊，妈妈收了，想干嘛的？都帮我玩面来，都属于基础的了。面来啥了？没得，还干嘛的？你啥的？阿妹表那边炸完了，来了没得？表干啥的？给的哦，露娜的姑爷一边有姑阿姑说，都是阿边那里味道的，闽南的就怕没，咋不做比没的说？哎嘛，我阿妹老爹了 ，Christian 了 ，Christian 怎么样？中午那顿饭闽南的餐呀？哎，那怎么怎么你们搞的闽南的？怎么说土没的多的啦？所以你都要拉表，哎，好吧，比好吧，以前嘛，伊说土吧，就那的边那里表，就那天比较蛮不比你吧没，噶啦的就比你吧没薄，说哎，早上嘛一样，说土的。把他妈那靠东靠西靠地没家了，这边的，什么俺们什么也颠来的了。那可能刚去到老家了嘛，可那四下水的路呗，这边的家了，没弄完，都都没家。那那东那老尼罗，米罗都啊，当年啊，当下你拍到了对了，啊，你什么东硬硬啊，没弄完，弄完都变没有的，怎么样？那那里罗的，哦不，哦啥？啊，因那就没变到不？但咩 normal 咯，變咪撇到做啲標啲嘅咩窿啊？嗱，哎，時間咧，都做啲工嚟咧，美國人咧有啲咁啊，都送到嚟。